မင်္ဂလာပါမင်္ဂလာပါနောက်ဆက်ပြီးတင်ဆက်မှာတော့ Vogue X ပါအခုစတော့ကျွန်တော်ကဒီမြန်မာနိုင်ငံမှာမရှိသေးတဲ့ဖြောပြေးတင်ဆက်မှုတစ်ခုနဲ့ဒီ Got Talent ပြိုင်ပွဲဝင်ကြံมาဖြစ်ပါတယ်ခင်ဗျာဒီလိုမျိုးဖြောပြေးတင်ဆက်မှုကိုအရင်ကလည်းပြသဘူးဘူးလို့ထင်ပါတယ်တော့အနေနဲ့တော့ဒီ Got Talent ဝင်ကြံရတာကတော့ဒီလူတွေကျွန်တော်ရဲ့အမှုပညာတစ်ခုကိုတည်တော့အောင်လို့ပါမင်္ဂလာပါကြံကောင်းပါစေโอเคตามไปเลยโอเคไปเลยนะ We go to the semi final yeah เนาะอกางซงจูซ่ามาหมดแล้วเราจะเอาไปจ้ะบางครับโอเคจี้อ๋อ Yeah ဒီလိုပြောက်ကလေးတစ်ခါမတူသမျက်နှာမပြသေးဘူးလားပြမှာလားကျွန်တော်ပြပါကြည့်ကျင်နေဝါအစင်းလေးနော်ကိုမောင်ရတော့သဘောကျသွားပြီဒါပေမဲ့ तू ပြောက်ကမှာ तू မျက်နှာဖုံးမဆွလဲရတာပဲဘာဖြစ်လို့မျက်နှာဖုံးဆွလဲတာတော့လူတွေမသိစေကျွန်တော်ပါဟောအခုကမသိတော့ဘူးပေါ့ surprise performance ပါမြင်မှုပါတယ်တားရဲ့ဟုတ်ကဲ့ပါမနစ်ကပြန်မှုလေဟုတ်ပါတယ်ဒီလက်ကလေးတွေလားဟုတ်ပါတယ်ဟုတ်ပါတယ်ဘာကြောင့်ဒီပညာသားတယောက်ပဲရှိတာတွတ်ချစ်လို့ရတယ်လေတားရဲ့ဒီ Shadow Dance ကကျွန်တော်တို့ကဘာမှာတခြားသော Got Talent တွေမှာအများကြီးတွေ့နေရကျွန်တော်စီမှာအခုမှယူတယ်ဒါပေမဲ့အဲ့မှာတခါ तू ကဒီလက်ကလေးတွေနဲ့ပေါ့နော်ပေါင်းဆက်သွားတဲ့အခါကျနောက်ပြီးတော့ခိုးချတာတာမဟုတ်ဘဲနဲ့ကိုပင်ကို Handle Creative ပါတော့အဲ့ဒါလေးကတော့အမှတ်ပြေပါပဲ Bravo ပါကျေးဇူးပါမနေ့နေ့ပြောပြပါအောင်မောင်လေးချော့ရယ်နော်ဟာအဲ့ဒါအဲ့ဒါတဲလဲအဲ့ဒါလေးပြောဖို့ဆောင်နေသူကတော့ချောတာကတဲလဲဖြစ်နေတကယ်ပါဟာချော့ရယ်ကဝါရယ်ဩကဝါရယ်ကလေးကလည်းဘယ်သူနဲ့မှမတူဘူးပေါ့နော်တကယ်ဖြောပြေးတယ်အမ်တကယ်ကိုအထူးဆန်းလေးပါပဲအရင်ကြိုက်ပါတယ်ဟုတ်ကဲ့ပါပြောချင်ပြီလားမပြောဘူးဒါမှချောတယ်ကဲပြောအောင်ကောင်းရင်အော်ကဲကျေးဇူးတင်ပါတယ်ဟုတ်ကဲအဲ့ဒါပါပဲဥတည်ကျွန်တော်ရဲ့ရင်ထဲကစကလုံးတွေဥတည်ကျွန်တော်ပေးပြီးတော့ဟောပါတကယ်တော့ဟိုသိတော့အားမရအောင်ဘာလို့ပိတ်စားလည်းသေးတယ်ဒီချက်ကိုလေ scope အကျယ်ကြီးနဲ့ကိုအများကြီးကိုပြေးလွှားပြီးတော့ကြီးကျင်တာဟုတ်ကဲအခုကရက်ထားတယ်ပြန်ထားပြီးတော့ဟိုလက်လေးနဲ့ချောင်းထွက်ထွက်လာတာပဲရှိတယ်ပြီးတော့လက်ချိုးလာတော့ဟိုကိုကိုလည်းမချိုးနိုင်ပါဘူးကြည့်လို့ကောင်းတယ်ဒါပေမဲ့ဒီတက်အများကြီးကိုလိုချင်တယ်လောဘကြီးတယ်ဘိုးကကိုမောင်ရဲ့စာမေးမယ်ကိုမောင် yes or no ချောချောလေး yes ကျေးဇူးပါကိုတီ yes ဘာထော်ရဲဆိုရင်လည်းတိတ်တော့ရှော့မတွေ့တဲ့တော့ကြောက်ဖို့အကောင်းနဲ့တော့အန်နေရှိရဲ့တော့မမနေနေရနင်းနေထူးဆန်းတဲ့အကလေးမို့ yes ပါကျေးဇူးတင်ပါတယ် oh yes ကျေးဇူးတင်ပါတယ် congratulations အဲ့တော့ခုနကတော့ဖတ်ရမှတ်ပြီကအကြီးအသေးကြောက်ဖို့ပါတယ်ဗောအကိုတို့က surprise လုပ်ပါဘာ right ဟုတ်ပါတယ်ဟာ okay ပထမတစ်ခေါက်တော့လည်း live show ကြီးတက်ရောက်ပြီးတော့မှစူးစမ်းွက်ရှိခဲ့တယ်ဒီတစ်ခေါက်မှလည်းထပ်ပြီးတော့တက်ရောက်ပြီးစူးစမ်းမယ်ဆိုတော့ဒီခေါက်ဘာတွေလဲပြင်ဆင်လာမယ်ခွတ်တော့ကိုကျွန်တော်အရင်နှစ်ကထက်ကောင်းအောင်ကြိုးပြင်ဆင်လာတာဟုတ်ပါတော့ဟုတ်ကဲ့ဒီနေ့ဝင်ရည်လည်းပါလာပြီဘီဂျီမဲ့သူတွေဟုတ်ပါတယ်နောက်တော့နောက်တစ်ဆင့်မှဒီထက်ပိုပြီးကောင်းအောင်ကြိုးပါပြီနော်ကိုမောင်ကြီးဘာတော်တယ်လဲမမင်းနဲ့တမီးပန်းလေးတွေကြတာမျိုးတော်ကြောက်ပြီးတော့ဖမ်းတယ်တကယ်တော်တာတကယ်အဲ့ဒါပိုးကောင်လေးလောက်တာလေးသဘောကျတယ်ပိုးကောင်လောက်တာလေးလိုက်ဖမ်းလိုက်တယ်ဟုတ်ပါတယ်ဟုတ်အေးငါဥစ္စာ Got Talent အောင်လဲဆိုနောက်တစ်ဆင့်ရောက်သွားပြီအေးငါဒီဟာအမ်းပြောတာ